ကျမရဲ့အင်းအားဒီပါကဖော့ကျူးနိုင်စရှိတယ်။အမှုပညာဆန်တယ်။အလားပါတွေကိုချက်တက်ပြီးနေရာရာအတူယူစရာတွေကိုရှာနေတတ်တယ်။ This is me. This is my inner diva. Where's your inner diva? Express the inner diva.